阳光如米如如如米香那那就阳光老赖年代的多多面面，也是年的多多面面的，因为他妈有几招吧嘞，招嘞招嘞，都是人嘞，人招着嘞，谁说嘞，真嘞说不咯，这都没有嘛，这个是大姐姐，是大，不是大是嘴巴嘞，要么是，然后图片表面嘞，这刚上路表露了。ရင်းနှီးတဲ့လူတွေကဒုက္ခဘာကွာလို့ခေါ်လေးရှိတဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးဒုက္ခဘာခေါင်လွှမ်းဟာအသေးကင်စာနဲ့မေလ23ရက်နေ့ကလိုင်စာမှာရှိတဲ့ဌာနချုပ်နေအိမ်မှာကွယ်လွန်သွားခဲ့ပါတယ်သူကွယ်လွန်တဲ့တရင်ဟာမြန်မာသတင်းမီဒီယာတွေအပါအဝင်လူမှုကွန်ရက်သုံးဆွဲနေကြတဲ့တိုင်းသားပြည်သူတွေကြားမှာချက်ချင်းပြန့်နှံ့သွားခဲ့သလိုလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဝမ်းနည်းတဝန်လာတွေနှမျောတန်းတအမှတ်ချက်စကားတွေလည်းဇက်တိုက်ပေါ်ထွက်လာခဲ့ပါတယ်အသက်62နှစ်အရွယ် KI ရဲ့စစ်ဦးစီးချုပ်ဟာတိုက်ခိုက်ရေးနဲ့စီရေးဗျူဟာဘက်မှထူးကြုံသလိုဂီတကိုလည်းယူသွသူဖြစ်တယ်လို့သူနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိခဲ့ဘူးသူတွေကပြန်ပြောပြကြပါတယ်သူနဲ့ကျွန်တော်နဲ့ပထမဆုံးစတွေ့တာကသူ့ကျွန်တော်တို့မြချင်းသားဒေတာကောလိပ်မှာစတွေ့ဘူးတာပါအဲ့တော့ကျွန်တော်ကဒေတာကောလိပ်မှာကျွန်တော်တန်းသူ့ရက်ပူကြီးပါတယ်သူ့ထက်ပူကြီးတယ်ကျွန်တော် second year ရောက်တဲ့အချိန်မှာသူ first year ကိုဝင်လာတယ်ပေါ့သူတို့တော့ပါသူတယောက်တည်းမဟုတ်ဘူးသူတို့အခုတစ်ဖွဲ့ပေါ့သူအခုလက်ရှိဗိုလ်ချုပ်ကမော်တို့နောက်ပြီးတော့အခုနိုင်ငံသားကြီးတာဝန်ယူထားတဲ့အကဲဘုံကြီးဒီလာအောင်လို့ပါလို့ဆိုတာသူတို့တွေတရံနေပါဆယ်တန်းအောင်ပြီးတော့ဒေတာကောလေးပထမနှစ်ကိုအဲ1900ကျွန်တော်တို့80ကျွန်တော်82ကရန်ကုန်ရောက်လဲဆိုတော့81ပေါ့အဲ့ဒီလောက်မှာသူတို့ဒေတာကောလေးကိုပထမနှစ်ဝင်လာကြတာပါဆိုတော့ဒီမှာသူနဲ့ဆက်ဆုံမှုတွေနောက်ဟိုပါကျွန်တော်တို့တွေတော်တော်ငယ်တာမဟုတ်တော့ငယ်ပါသေးတယ်ငယ်ကြပါတယ်လူငယ်တွေဘဝမှာစုံလာပါဆိုတော့သူနဲ့ကအဲကြောင်းမှာစဆုံပြီးတဲ့နောက်ပိုင်းသူကလည်းဂီတာတီးတယ်ကျွန်တော်လည်းဂီတာတီးတော့ကျွန်တော်တို့ဂီတာအတူတူတီးဖြစ်တယ်ဟောကျွန်တော်အဆောင်တွေပါတွေပါထွက်တီးကြတယ်မြင်းချင်းသားမှာကလေးကကျွန်တော်တို့ဟိုမြင်းချင်းသားဒေတာကောလေးကအဆောင်မှာတွေပါတွေကျွန်တော်တို့ချင်းညာညာထွက်တီးတာတွေပါကျွန်တော်လုပ်တယ်ဆိုတော့ရင်းရင်းနှီးနှီးနေခဲ့တယ်မိတ်ဆွေလို့ပြောမှာပေါ့ကျွန်တော်တည်းငယ်ပါတယ်အများကြီးမဟုတ်နှစ်နှစ်ငယ်တယ်သူဆိုတော့အဲ့ဒီမှာမြင်းချင်းသားမှာအဆောင်တွေတီးရင်းနဲ့နောက်နှစ်ကျတော့ကျွန်တော်ကရန်ကုန်တက္ကသိုလ်ရောက်တယ်။နောက်တစ်နှစ်မှာ82ခုနှစ်ပေါ့ကျွန်တော်ရန်ကုန်တက္ကသိုလ်ရောက်တော့ဆိုတော့အဲ့နောက်တစ်နှစ်83ခုနှစ်မှာသူရန်ကုန်တက္ကသိုလ်သူလည်းပြောင်းပြီးတော့ရန်ကုန်တက္ကသိုလ်ရောက်လာတယ်။ဆိုတော့ရန်ကုန်တက္ကသိုလ်ရောက်တော့သူနဲ့ကျွန်တော်နဲ့အပြင်ဆုံးမှာအခန်းတစ်ခန်းထဲမှာကျွန်တော်တို့အတူတူနေဖြစ်ပါလေ။အခန်းကျွန်တော်နှစ်ပေါက်အောင်ကျွန်တော်တို့အတူတူနေကြပါလေအဲ့ခန်းမှာ။သူကတော့ကျွန်တော်တည်းအတန်းငယ်တယ်မေဂျာလည်းမတူဘူးဒါပေမဲ့ကျွန်တော်တို့အခန်းတစ်ခန်းထဲအတူတူနေဖြစ်တယ်။ဒါပေမဲ့ပြန်နေတဲ့မှာပဲကျွန်တော် recording လုပ်ဖြစ်တယ်အဲဒီက80နှစ်ရှင်မြင်းဆောင်80နှစ်အင်းရခွေကိုတွင်ဖြစ်ကြတယ်ဆိုတော့တွင်ဖြစ်တဲ့ခါမှာသူ base သမားအနေနဲ့သူက base guitar တီးပါတယ်လက်စံပြောင်မြောင်မြောင်တီးတဲ့နဲ့ base guitar သမားတယောက်ပါငငယ်ကလေးကသူကဟိုပေါ့ guitar သမားကောင်းတယောက်ဖြစ် guitar သမားကောင်းတယောက်လို့ပဲပြောရမှာပါပဲဘာကြောင့်လဲဆိုတော့ကျွန်တော်ရန်ကုန်တက္ကသိုလ်ရောက်လာသူ့ရဲ့အဓိကရည်ရွယ်ချက်ကလည်းသူ guitar ပညာစီးမှုကျင့်တာလည်းပါတယ်ဂီတာသမားတယောက်ဖြစ်ချင်တဲ့ဒုက္ခဘာခေါလွန်းဟာ1988အရေးခင်းနောက်ပိုင်းမှာမြကြီးနာကျောင်းသားစခန်းကတဆင်ကချင်လွတ်မြောက်ရေးတပ်မတော် KIA တဲကိုဝင်ရောက်သွားခဲ့တာလို့ဦးမောင်အောင်ကဆိုပါတယ်2016ခုနှစ်မှာ
KI ရဲ့ဒုတိယစစ်ဦးစီးချုပ်ဖြစ်လာပြီး2022ခုနှစ်စစ်တပ်အာဏာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စစ်ဒေသတက်မှာစစ်ဒေသမှုအဖြစ်တာဝန်ယူခဲ့ပြီးရေပြင်အထိကွင်းစင်းတာဝန်ထမ်းဆောင်ခဲ့သူပါ2023ခုနှစ်အောက်တိုဘာလမှာ KI ရဲ့စစ်ဦးစီးချုပ်ဖြစ်လာတဲ့သူကရွေးဦးတော်လှန်ရေးနဲ့ကချင်တော်လှန်ရေးနယ်ပယ်မှာအားထားရတဲ့ခေါင်းဆောင်တဦးအဖြစ်မဟာမိတ်တော်လှန်ရေးတပ်တွေရဲ့အားကိုးယုံကြည်မှုကိုရရှိခဲ့သူဖြစ်ပါတယ်။အာသူကတော့အဓိကဟိုကျွန်တော်တို့နေဦးတော်လှန်ရေးရဲ့အဲစစ်ရေးပိုင်းပေါ့နော်။စစ်ရေးပိုင်းဆင်အမှာတကယ်ကြီးတုကာပဲ။ကျွန်တော်နိုင်ငံရေးကတော့သူကျွန်တော်တို့အချင်းတိုင်းပိုင်းတွေမှာလည်းမနိုင်ငံရေးဆွေးနွေးတော်တို့ဘာလို့မှတိတ်ပြီးသူဆွေးနွေးလဲမရှိပါဘူး။သူကတော့စစ်ရေးကတော့တကယ်ကိုဟိုကြွန်ကြွန်ကျင်ကျင်နဲ့အဲလောက်သွားတာမျိုးပေါ့အခုဒီနွေဦးတော်လိုင်းရင်းမှာဆိုရင်ဒါကျွန်တော်တို့ဟိုစကိုင်းဘက်မှာအခုကျွန်တော်တို့နွေဒီ NUG ဥဆောင်တဲ့အဲပြောမလို့တော့ဒီစစ်ဒေတာတက်ပေါ့နော်စစ်ဒေတာတက်နေတဲ့အတူဒေတာစစ်ဒေတာတက်မှုပေါ့နော်နည်းနည်းခန့်ပြီးနောက်ပိုင်းမှာတူကူတိုင်းကွင်းရှင်းပြီးပေါ့အဲ့ဒီဘက်ကိုရောက်သွားတယ်ဆိုတာကျွန်တော်တို့တန်တည်ဘူးပေါ့နော်ဒီတော့တစ်ဆင့်မှမတီးခဲ့ဟုတ်ဒီကွာကွာဟိုရောက်နေတယ်ဆိုတော့ကျွန်တော်တို့တော့မှဟာတော်တော်အောင်ပြောမစမ်းတော့သူအဆင့်နဲ့အဲဟိုကျွန်တော်တို့ KIA အဲစဉ်မြန်နာပါတော့ KIA ရင်လုံးကစစ်တပ်ခဲ့တဲ့စဉ်မြန်နိုင်သူအဆင့်ဒီဘူချုပ်အဆင့်တွေကအဲ့လိုမျိုးမြေတင်ထိဆင်းလာမျိုးကတော်တော်လေးရှားတယ်ပေါ့နော်အမိုက်သူသူဒီနေရုပ်တော်လိုင်းမှာတော့သူကိုယ်တိုင်အရင်ဆင်းချသွားတာဟိုရုံးတွေဖွင့်နေကျွန်တော်တို့စီမံတဲ့နေရာစစ်တပ်တွေပေါ့နော်တရင်အပွဲဒီကိုကောင်းမွန်မွန်စနစ်တကျနဲ့ကျွန်တော်ရိခါကစားထောက်ပန်းတာမျိုးကြီးအထိပေါ့နော်စနစ်တကျလှုပ်လာနေဒီညာဟိပေါ့နော်သူလှုပ်ခဲ့တာအဲ့တည်းမှာဟိုလှုပ်လှုပ်လှက်လက်နဲ့တွားလို့ရတဲ့နေရာလည်းမဟုတ်ခဲ့ဘူးရင်တော့အခုတော့အရန်ကိုလှုပ်လက်သွားပြီပေါ့နော်ဒါသူပေါ်ဆောင်ခဲ့တဲ့ဒီအဲစစ်ရေးကတော့အင်မတန်မှအမခံပါပဲပြောမယ်ဆိုဒုတိယဗိုလ်ချုပ်ကြီးခေါင်လွှမ်းရဲ့လက်ညှိ့မှုတွေနဲ့အတူNUG ရဲ့ကာကွယ်တပ်တွေကတိမ့်ပိုက်ခဲ့တဲ့နေမီတွေကိုသူကိုယ်တိုင်ကွင်းစင်းပြီးတွားရောက်ကြည့်ရှုခဲ့တဲ့မှတ်တမ်းတွေလည်းဖတ်ပေါ်ခဲ့ပါတယ်။ဒီကဘာခေါင်လဟာကချင်လူမျိုးတွေအတွက်သာမကမြန်မာနိုင်ငံကပြည်သူတွေရဲ့ဒန်းတူညီမျှရေးအတွက်အစွမ်းကုန်ထမ်းဆောင်ခဲ့သူဖြစ်တယ်လို့လူမှုသပိတ်ခေါင်းဆောင်ဒေါက်တာဒေဇာဆန်းကဆိုပါတယ်။ဗိုလ်ချုပ်ကြီးရဲ့ဟိုလိုဒါဆုံးပါကွယ်လုံမှုဟာကျွန်တော်တို့တော်လန်ရေးကြီးတစ်စုံလုံးအတွက်အင်မတန်မှအစားထိုးလို့မရနိုင်တဲ့ဆုံးရှုံးမှုကြီးလို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျဗိုလ်ချုပ်ကြီးကဒါအားလုံးသိကြတဲ့အတိုင်းပဲနှစ်ပေါင်း35နှစ်ကျော်ချာပေါ့နော်ကျွန်တော်တို့တော်လန်ရေးမှာထည့်ဝင်ဆောင်ရွက်ခဲ့ပြီးသားလည်းဖြစ်ပါတယ်ခင်ဗျအဲ့တော့ဗိုလ်ချုပ်ကြီးအနေနဲ့ကချင်းမြို့သားတို့အတွက်တာမှာကကျွန်တော်တို့တနိုင်ငံလုံးပေါ်ဗျာတိုင်းပြည်နယ်လူထုအတွက်ဒါလွတ်လပ်ရေးတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အတွက်တကယ်စစ်မှန်တဲ့ Federal Democracy ပြည်တော်စုတည်ဆောက်နိုင်ဖို့ရာအတွက်အစွမ်းကုန်ကြိုးပမ်းထမ်းဆောင်ခဲ့တာလေဖြစ်ပါတယ်ခင်ဗျအဲ့ဗိုလ်ချုပ်ကြီးအခုလိုကွယ်လွန်သွားတဲ့ခါမှာကျွန်တော်တို့ကြံရစ်တဲ့ပြည်သူလူထုတရက်လုံးပေါ်ဗျာကျွန်တော်တို့တော်လှန်ပြည်သူအားလုံးကလည်းဒါတော်တို့မပြီးဆုံးသေးတဲ့တော်လန်တာဝန်တွေကိုစတဲ့တပူပုံပုံထမ်းရွက်ကြဖို့ပဲဖြစ်ပါတယ်ခင်ဗျ